ကျွန်တော်ကလမ်းကြလာရ။ဟုတ်တယ်တကယ်ချင်းဒီနေ့အောက်တိုဘာ15ရက်နေ့လေဆေးရုံမှာပြီးသူကျွန်မရင်းနဲ့ပတ်သက်လို့လက်သက်ရှင်မှုဆိုင်ရာဟောပြောပွဲရှိလို့နောက်ကျနေတာ။ဟုတ်လား။အောက်တိုဘာ15ရက်နေ့ကကမ္ဘာလက်စည်းတဲ့နေ့လေ။အင်းအဲ့ဒီနေ့လေးကိုဘာကြောင့်သတ်မှတ်ထားရလဲဆိုတော့ရည်ရွယ်ချက်ကောင်းလေးရှိတယ်တကယ်ချင်း။ကမ္ဘာတဝန်းလုံးမှာရှိတဲ့လူတွေကလက်သက်ရှင်မှုဆိုင
အယူစားလေးကောင်းလိုက်တာနော်။ဘာဖြစ်ပြောတယ်ကဘာလုံးကလက်တန့်ရှင်မှုနဲ့ပတ်သက်ပြီးတော့ပုံပြလို့တည်သွားတော့ဆမ်းမကြီးလည်းပူကောင်းစရာပေါ့။ဝင်းနေစရာနေရှာလိုက်လို့နေတာပေါ့။ကောင်းလိုက်တာ။ဆူဇာကိုရနေလေ live point ထင်းနဲ့အတူကလေးတယောက်အသက်9နှစ်ရောက်ဖို့ဒိုးရီကိုညီဆိုးဆိုတဲ့အစီအစဉ်နဲ့လက်သက်ရှင်မှုဆိုင်ရာအသိပညာပေးဟောပြောပွဲတွေလှုံ့ဆော်ပွဲတွေမှာပါဝင်နေတယ်။အဲဒီအရာရှိတဲ့အကျိုးကျေးဇူးတွေကတော့မြန်မာပြည်အနေနဲ့အပြမရှိတဲ့ဒီလူတွေအားလုံးလက်ကိုစက်ပြားနဲ့ဘလူးတူးတူးချစ်ဆေးရမယ်။စနစ်တကျဆေးထုတ်ရမယ်ဆိုတဲ့ step ကိုအကုန်လုံးပြီးသွားတယ်။အဲ့ဒါအရင်ချင်းနဲ့အားရစားကောင်းနေတယ်သူတို့ချင်း။ဟုတ်တာပေါ့ကုသိုလ်လေးရပြီးတော့ပြည်သူတွေလည်းပို့ပြီးကြမှာပါနော်။ဟုတ်တော့ဒီစနေမဲ့အကြောင်းအရာတော့ကဘာလုံးဆိုင်ရာလက်စည်းချင်းနေ့အကြောင်းဖြစ်ပါတယ်အထူးသဖြင့်ကျွန်တော်တို့ဒီကဘာလုံးဆိုင်ရာလက်စည်းနေ့လောက်ရတဲ့ကြီးရဲ့အချက်အဆလို့ရှိရင်ကလေးတွေရဲ့တေဆုံနှုံးထဲမှာမြင့်မားနေတဲ့ဒီဝမ်းပြက်ဝမ်းလျှောခြင်းဆိုင်ရာအသက်ရှူလမ်းကြောင်းဆိုင်ရာယောဂါတွေဖြစ်ပွားမှုကိုတော်တော်များများကာဝယ်လို့ရတယ်ပေါ့နော်လက်စည်းချင်းဖြစ်ဆိုတော့ကာဝယ်လို့ရတယ်ဆိုတော့ပညာရှင်တွေကသုံးသပ်ထားတဲ့အကြောင်းမလို့ဒါကဘာလုံးဆိုင်ရာဒီလက်စည်းတဲ့နေ့ဆိုပြီးတော့အော်တိုဘာလ15ရက်နေ့ကိုကျွန်တော်တို့ကသတ်မှတ်ထားတာဖြစ်ပါတယ်အထူးသဖြင့်ကျွန်တော်တို့ဒီလက်စည်းခြင်းဟာဆိုလို့ရှိရင်ဒါတော်တော်များများကိုယောဂါတွေကိုကာကွယ်ထားတယ်လို့ကျွန်တော်တို့ပြောလို့ရပါတယ်ဒါပေမဲ့ဒီလက်စည်းတဲ့အခါမှာလည်းကျွန်တော်ကဒီရေသီးသန့်တစ်ခုတည်းနဲ့ဆေးတာဒီမဟုတ်ပဲねအဲကျွန်တော်တို့ကဒီဆက်ပြန်နေပါတေချာဆေးကြောဖို့လိုပါတယ်ဒါကြောင့်မို့ကျွန်တော်တို့ကဒီလိုမျိုးဒီလက်စည်းတဲ့အလေးခြင်းကိုဆိုလို့ရှိရင်ဖြစ်နိုင်ရင်ကျွန်တော်တို့ဒီကလေးဘဝတွေကမိဘတွေရောအုပ်ထင်းသူတွေရောနောက်စာတင်ကျောင်းတွေမှာရောတေချာကျွန်တော်တို့လက်ကျင့်တင် जा ပေးဖို့လိုပါတယ်။နောက်ကျွန်တော်တို့ဒီမိဘတွေကိုလည်းကျွန်တော်တို့ကအများကြီးအသိပညာတွေပေးဖို့လိုပါတယ်။ဒါကြောင့်မလို့ဒီမိဘတွေကတေချာတိမအုပ်ထင်းသူတွေကကျမ်းမာရေးကျောင်းတေချာတိတော့မှကလေးကိုပြန်ပြီးတော့ဒါတို့ရဲ့ဒီအသိတရားတွေကိုမျှဝေလို့ရမှာဖြစ်ပါတယ်။ဒါဆိုလို့ရှိရင်ဒီနေ့အထိတ်ငှက်နေနဲ့စနေတကျလက်စေးရနေလေးလည်းညှောက်ဝေတော့အောင်နော်အကလေးပြောပြခြင်းတော့ဒါမဲ့လေးတကယ်ချင်းအရေးကြီးတာတစ်ခုကလက်စေးရအချိန်မှာပဲဖြစ်ဖြစ်ရေချိုးရအချိန်မှာဖြစ်ဖြစ်ဆက်ပြရွေးချယ်တဲ့အခါမှာရောဂါပိုးမတွေကိုဒေစင်နေတဲ့ဆက်ပြအောင်ရွေးချယ်ဖို့လိုအပ်တယ်ဒါဆိုလို့ရှိရင်အိမ်မှာ live point ဆက်ပြမယ်တုံးတယ်အခြားတမန်ဆက်ပြရတဲ့ရောဂါပိုးစင်မျိုးကိုခောက်ခွဲပေးနိုင်လို့ပဲဟာကဲဒါဆိုလို့ရှိရင်လက်စေးနည်းနည်းပြပြပါအောင်ဘဝဖမိုးလက်ခောက်ချိုလက်ကြားလက်မမကြံရခုတ်ရွေချစ်ပါလက္ခဏာလက်ကောက်ဝတ်တွင်ဆုံးသက်ပလက်စည်းတဲ့အခါမှာလည်းဒီဆက်ပြာနဲ့တေချာနှစ်နှစ်ဆက်ဆေးဖို့လိုတယ်။အနည်းဆုံးကျွန်တော်တို့ကဒီစက္ကန့်30တမိနစ်လောက်ပေါ့ဒါပေမဲ့2မိနစ်လောက်ထိကိုတေချာနှစ်နှစ်ဆက်ဆက်ပေါ့နော်။ဒီလက်ကြားတွေတဲ့ချိန်နော်လက်သေးကြားတွေကြားထဲမှာရည်ရည်မရှိအောင်ဒီကျွန်တော်တို့ဆက်ပြာနဲ့တေချာဆေးဖို့လိုပါတယ်။အနောက်တစ်ခုကဆေးတဲ့အခါမှာလည်းကျွန်တော်ကဘယ်လိုချိန်မှလက်ကိုဆေးရမှာလဲဆိုကျွန်တော်ကအစာမစားခင်ပေါ့နော်။တခခုဟိုမစားခင်ပေါ့နော်အဲ့ဒါကိုတခြားဆေးဖို့လိုတယ်ဆက်ပြားနဲ့ပြီးရင်ကျွန်တော်အစာစားပြီးတော့မှဆေးဖို့လိုတယ်အဲပြီးတော့အိမ်သားပြင်လာပြင်လာဆေးဖို့လိုတယ်နောက်တစ်ခုကကျွန်တော်ပေါ့နော်ဘာပဲဖြစ်ဖြစ်အိမ်ကပဲပြင်လာပြင်လာကျောင်းကပဲပြင်လာပြင်လာဈေးကပဲပြင်လာပြင်လာအပြင်ကပဲပြင်လာပြင်လာတက်နိုင်ရင်အိမ်ရောက်တာနဲ့လက်ကိုဆက်ပြားနဲ့လေ့ကျင့်နော်ဆေးတဲ့လေ့ကျင့်တခုကိုလုပ်ပေးတာအကောင်းဆုံးဖြစ်ပါတယ်ဘာပဲဖြစ်ဖြစ်ကျွန်တော်ကဒီမြို့ပြမှာပဲနေနေကြေးလက်မှာမရှိနေနေနော်ပြည်သူတွေကဒီအတိတ်တရားဟုတ်တော့ကျွန်တော်ရှိဖို့တော့လိုတယ်။ဘာပဲဖြစ်ဖြစ်ဒီလက်ကိုဆက်ပြာနဲ့တေချာဆေးရမယ်ဆိုတော့လူကြီးရောလူငယ်ရောလူလက်ပိုင်းရောတေချာလုပ်မယ်ဆိုလို့ရှိရင်ကျွန်တော်ယောဂါတွေကိုကာကွယ်ပေးတာဖြစ်မှာပါ။
ဟုတ်ရအမြင်မှာတက်နေဆိုပြီးတော့လက်ကိုသိမ့်မစေးချင်ကြအောင်အမှန်တော့မဟုတ်ဘူးတကယ်ချင်းယောဂပုံမှာဆိုတော့မျက်စိနဲ့မြင်နိုင်တာမှမဟုတ်တာအဲ့တော့အမြင်မှာတက်နေပြီမဲ့လက်ကိုဆက်ပြနိုင်တဲ့ချာစီးကိုစီးရမယ်ကျေးဇူးတင်ပါတယ်ဒီနေ့အောက်တိုဘာလ15ရက်နေ့လေးကတော့အမှတ်တရအများကြီးဖြစ်ပါတယ်ဒါပေမဲ့တကယ်ချင်းဒါဆိုလို့ရှိရင်ဒီမှာပရိသတ်တွေနှုတ်ဆက်လိုက်ရအောင်နော်ပရိသတ်များရှင်ဒီနေ့ half season မှာပြပြကျင်တာကတော့ဒီနေ့အောက်တိုဘာလ15ရက်နေ့ကဒါကဘာရဲပေါ့နော် let's see တဲ့အနေလေးဖြစ်ပါတယ်အဲ့တော့ဒီနေ့ရဲ့အထိမ်းအမှတ်အနေနဲ့လက်ကိုဘလူးမင်းစနစ်ချဆေးလို့ရတယ်ဆိုတာလည်းမမထရီစာပြပြီးတော့ပါပြီဒီတိုင်းပဲလိုက်ပြီးတော့ဒါဆေးကြောရင်းနဲ့ကိုကိုရန်ရောကိုရဲ့ပါဝင်ခြင်းမိသားစုရောကျန်းမာတန်ရှင်တဲ့ဘဝလေးရရှိပါစေရှင်ဒီနေ့ half season မှာတော့ဒီလောက်နဲ့ပဲနှုတ်ဆက်ချင်ပါတယ်ရှင်နောက်နေ့မှာထပ်မံပြီးတော့ဆက်တွေ့မယ်နော် bye